မင်္ဂလာပါကျမတို့လီလီကျော်ခိုင်ပါလီလီကတော့ဒူကာတီမြန်မာရဲ့ဘရန်ဘတ်ဆာတော်ဖြစ်ပါတယ်လီလီကခုရောက်ရှိနေတာကတော့အမန်23 356နေရာဖြစ်ပါတယ်အခုဒီရှိုးရူမ်ရဆိုရင်နောက်19ခုနှစ်ရာနေပတ်စတင်ခဲ့ပြီးတော့အခု Vivian, who is your name? Ducati Mandalay Showroom. ဟုတ်ပါတယ်ကိုအခုဆိုရင်လေဒီလိုလမ်းနေမှာလေအများကြီးပဲတွေ့လာရတယ်နော်ဟုတ်တယ်လီလီအခုကဒူကာတီရာရီစထရက်တွေပေါ်မှာဒီမဟုတ်ဖိနေညူရဲလမ်းတွေပေါ်မှာရောခီးသွားဖို့အတွက်ရောပြီးအော့ဖ်ရိုးအတွက်ဒီမှာစံကယ်ကိုထုတ်လုပ်တဲ့အတွက်အခုဆိုရင်လမ်းတွေပေါ်မှာအများကြီးတွေ့နေရတယ်အဲ့တော့ပြောကြရအောင်ဟုတ်တယ်ကိုဟုတ်တယ်အခုဒီမှာလေစံကယ်ဝတ်စုံလေးရောအက်ဆက်ဆရီရောအများကြီးပဲတွ
Ducati ya thau lut de performance wear ri riding gear ri cycle si wit so le ya motor gp lo pyai bwe ri ye atwe chou lo che kan bi tu de tana pyu bi thau thar de twa safety pat ma lo yan sait cha de a lo ko ye cycle ko ye riding style ne kai ni me lo de Ducati pisi ye shi ye so ye ko lo Ducati Myanmar showroom ma wei lo ya ba oh lili ko si ma test ride le san lo ya de no ho la a so lo myo pi yin pa si da ba no ဒီမှာကဒူကာရီရဲ့ရှိုးရုံအရင်အနောက်ဘက်မှာဆိုရင်စတန်လာခန့်မှာရှိပါတယ်ဆိုတော့လူနဲ့သူပဲကြည့်ရမှာနော်တဲ့ကျူဆိုပါတယ်အခုလူလူရောက်ရှိနေရတော့မန်လေးစတန်လာခန့်နဲ့ဖြစ်ပါတယ်ရှင်မင်္ဂလာပါကိုနိုင်ဝင်းရောက်ပါမင်္ဂလာပါလီလီစကမ်လာခန့်ကနေကျန်တဲ့ကျူလိုက်ပါဟုတ်ကဲ့ဟိုလီလီကိုလေးစကမ်လာအကြောင်းနည်းနည်းတော့လေးရှင်းပြပေးပါဦးဟုတ်ကဲ့ ကျွန်တော်တို့ဒူကာရီဆိုင်ကယ်တွေမှာရုတ်စတာနဲ့ဒီဂျူရက်စပေါ့ဆိုပြီးတော့နှစ်မျိုးရှိတယ်။ဟုတ်ကဲ့။ကျွန်တော်စကမ်လာဒူကာရီကိုတော့1962ခုနှစ်ကနေစတင်ဝင်ခဲ့တာဒီနေ့ကြီးဆိုရင်59ခုနှစ်တည်ရှိသွားပြီ။ဟောဒူကာရီဆိုင်ကယ်တွေကို L twin engine နဲ့ထုတ်လုပ်ထားပြီးတော့ဒီအပြင်ပန်းပုံစံအရတော့စကမ်လာတွေကအရင်ကတော့အိုးမော်ဒယ်ဒီဇိုင်းတွေပြီးသုံးထားတယ်။ဒီနေ့ခေတ်ရဲ့အခေါ်အဝေါ်ရဆိုရင် modern classics bike တွေလို့ပြောလို့ရတယ်။အပြင်ပန်းမှာအိုးစကူတာပေါင်းနေတယ်သူက safety နဲ့ ကျွန်တော်တို့အခု camera ကမ်းပါ ဆိုရင် update model ဖြစ်တဲ့ 800cc series တွေ 1100cc series တွေလည်းရှိသေးတယ်။အဲ့တော့ design ကတွေကဒီနေ့ခေတ် modern classic bike လောကမှာအရန်ကုန်မှာ perfect ဖြစ်တဲ့ design ကလို့တော့ပြောလို့ရတယ်။ဟုတ်တယ်ကို။ဒီလက်စ် camera ကို CT ရဲ့အချိန်မှာအရန်ကိုကြိုက်တယ်။ဟုတ်ပါတယ်။ပြီးတော့တက်တောက်တာရှိတဲ့ဘိန်းဘိန်းလို့လည်းတင်စားချင်ပါတယ်။ဟုတ်တယ်။ဟုတ်။အဲ့ကျွန်တော်တို့ camera ဒူကာရီရဲ့ sound mode ဆိုရင်လမ်းတော့ join လို့ခေါ်တယ်။ဆောင်းဘုတ်တိုင်းပဲဆိုင်ငယ်စီးရတဲ့အခါမှာအရန်ကို fitting ဖြစ်တယ်ပေါ့နော် fitting ဖြစ်ပြီးတော့အရန်ပျော်ဖို့ကောင်းတယ်နောက်ကြတော့ဒီဆိုင်ငယ်တွေက daily use မှာအသုံးပြုမယ်ဆိုရင်အရန်ထိန်းရလွယ်တဲ့အတွက်လည်းအရန်အဆင်ပြေတယ်နောက်ကြတော့ဒီဆိုင်ငယ်တွေကိုစိတ်ကြိုက်ပြန်ပြီးဆင်ခြင်တဲ့သူတွေအတွက်ဆိုရင် accessory လုပ်ချင်တာဆိုရင်ကျွန်တော်တို့မှာ accessory တွေ apparel တွေ ဒီ camera cam မှာရနိုင်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့မန်လေးက camera cam ကိုလာရောက်လည်ပတ်ဖို့နဲ့ That's right လာ ဒီကနေ့ဆက်ဆံတာနဲ့ပြန်လည်ကျေးဇူးပါတယ်ဒီနေရာကတော့လူကြီးမင်းတို့ရဲ့ဆိုင်ကယ်တွေကိုပြည်ပြည်သိသိမှုနဲ့အက်ဆက်ဆရီတို့တက်ဆန်မှုတွေအတွက်နိုင်ငံတကာအဆင့်ကြီးတက်နေတင်လာခြင်းတွေကအသိရှိနေရတဲ့ပုံစံဖြစ်ပါတယ်ဆိုတော့အခုဒီမှာအနေနဲ့အတူရှိနေတာကတော့စားဘက်အပိုင်းစာကိုတန်းနစ်ဖြစ်ပါတယ်ဘရန်နစ်မင်္ဂလာပါမင်္ဂလာပါလီလီဆက်ဆံတာဟုတ်လားလေလို့ကျေးဇူးတင်
cycle တွေကိုအသေးစားပြုပြင်မှုကနေအကြီးစားပြုပြင်မှုတွေအထိကျွန်တော် service center မှာပြင်ပေးတယ်။ဒါမှမဟုတ်ဗန်နဲ့ကျွန်တော်တို့ Ducati cycle တွေအတွက်လိုအပ်တဲ့ original spare part တွေကိုလည်းကျွန်တော်ရှင်းမဝယ်လို့ရပါတယ်။ပြီးတော့ cycle တွေကို running cover ဖြစ်အောင်လို့ပုံမှန်လုပ်ပေးရမယ်။ maintenance တွေကိုလည်းကျွန်တော်တို့လုပ်ဆောင်ပေးနေပါတယ်။
ဟုတ်ကဲ့ဘူးအဲ့ဒါဆိုရင်ဒီနေရာကဒဲဒူကာတီကိုမဆိုကိုယ်စားပစ်ပေးရတာအဟုတ်ပါတယ်ကျွန်တော်တို့ဒူကာတီရှိုးရူမ်ကရောင်းသားတဲ့ဆိုင်ကယ်တွေမကပဲねအရင်ကနေဝယ်ထားတဲ့ဆိုင်ကယ်တွေကိုလည်းဒူကာတီမန်နေနဲ့ပြေဖို့ကျွန်တော်တို့လုပ်ပေးပါတယ်ဘယ်လိုမှမဟုတ်ပဲねအရင်ကဆိုင်ကယ်ဝယ်တော့မှာမလို့နောက်စားပစ်ဆန်တာမှာချက်ကလာလို့ကျင်နေဆိုရင်လည်းကျွန်တော်တို့ချက်ကလုပ
ဆိုတော့အခုလိုမျိုးလေးကိုအစအဆုံးဒီ user တွေ manager တို့ကိုလိုက်ကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်. Let's go.